အားလုံးပဲမင်္ဂလာပါကျွန်တော်တော့ Study Block Information Center မှာ Student Service Assistant တာဝန်ယူထားတဲ့ကိုကျော်မြတ်တာမျိုးဖြစ်ပါတယ်ကျွန်တော်တို့ Study Block Information Center ဆိုလို့ရှိရင် UK, US, Canada, Australia, Switzerland, New Zealand, Singapore စတဲ့နိုင်ငံတကာမှာရှိရပေါ့နော်ကမ္ဘာထိပ်တန်းတက္ကသိုလ်တွေမှာပညာသင်ကြားလုပ်တဲ့အကြောင်းသားကျောင်းသူတွေအတွက်ပညာရေးခွင့်လန်းတွေဖော်ဆောင်ပေးနေတဲ့နိုင်ငံတကာအဆင့်မီပညာရေးစင်တာကြီးတစ်ခုဖြစ်ပါတယ်ကျွန်တော်တို့ Study Block Information Center ရဲ့အခု Facebook ဖြစ်တဲ့Study Block Education Facebook page ကနေပြီးတော့ကြတော့မှအခုလိုမျိုးlive session တွေရောပြီးကြလို့ရှိရင်ဒီ online seminar တွေကိုကျင်းပပေးလျက်ရှိရပေါ့နော်ဒါကကြတော့ကျွန်တော်တို့ဒီအခုပြောင်းလဲလာတဲ့ new normal live မှာရောပြီးကြလို့ရင်ဒီ online learning သင်ကြားမှုတွေမှာပေါ့နော်အားလုံးက digital trend ကိုပြောင်းလာဆိုတော့ကြတော့ဒီကျောင်းသားကျောင်းသူတွေအနေနဲ့ကိုယ့်ရဲ့ရှေ့ဆက်သွားမယ့် education ပတ်ဝန်းအတွက်ရောဘယ်လိုမျိုးဆက်ပြီးတော့လှုပ်ဆောင်ကြမလဲပေါ့ကျောင်းတွေဘက်ကရောဘယ်လိုမျိုး update information တွေရှိလဲဆိုတာနဲ့ပတ်သက်ပြီးတော့ဝင်များပြီးသွားလို့တဲ့အတွက်အခုလိုမျိုး online seminar တွေပြုလုပ်ပေးနေရခြင်းဖြစ်ပါတယ်ကျွန်တော်တို့ဒီနေ့မှာဆိုလို့ရှိရင်လည်းစင်ကာပူမှာရှိတယ်ပေါ့နော် Management Development Institute Singapore MDIS ကျောင်းကနေပြီးတော့ကြတော့မှကျွန်တော်တို့ Study Block Information Center နဲ့ပူးပေါင်းပြီးတော့အခုလက်ရှိပြောင်းလဲနေတဲ့ဒီ digital trend ပေါ့နော်ညာတော့အဖြစ်ကျွန်တော် digital error လို့သုံးနေရှိတယ်ဒီ web ခင်မှာဆိုလို့ရှိရင်ဘယ်လိုမျိုးအခွင့်အလမ်းတွေရှိလဲပြကြလို့ရှိရင်အခု education 4.0 industrial 4.0 ပေါ့နော်ဒီလိုမျိုးပြောင်းလဲလာတဲ့အနေအထားတွေမှာဆိုလို့ရှိရင်ရောဒီကျောင်းသားကျောင်းသူတွေအခုလက်ရှိလုပ်ငန်းခွင်မှာဝင်ရောက်လုပ်ကိုင်နေတဲ့လူငယ်တွေတို့ဘယ်လိုမျိုးအခွင့်အလမ်းတွေရှိလဲပေါ့စတဲ့အချက်တွေနဲ့ပတ်သက်ပြီးတော့ဝင်များပေးသွားမယ်အပြင်ဒီ MDIS ကျောင်းရမ program တွေနဲ့ပတ်သက်ပြီးတော့လည်းဒီနေ့ရဲ့ online seminar မှာဝင်များပေးသွားမှာဖြစ်ပါတယ်အဲကြောင့်မလို့ကျွန်တော်တို့ရဲ့ဒီနေ့ live session လေးကိုစောင့်ဝင်ကြည့်ရှုကြဖို့ကျွန်တော်ဒီနေ့ကနေပြန်ပြောကြလိုပါတယ်ဟုတ်ကဲ့ hello Dr. Tan may I request you to start your presentation now. Can you hear me now? Clear, right? Yeah, we can okay. hear you. Yeah. Okay. So good afternoon, and I'm Dr. Tam. I'm head of School of Engineering and Technology from MDIS. And thank you very much for your time to be with us today. And today I'm going to present with you this the opportunities in the digital era. So everything now, as everybody knows that we are using a lot of digital devices, a lot of things has gone online, and all these things are happening now in everywhere. I believe in Myanmar as well, you use more handphone than you cannot lose your handphone, right? You can't live without your handphone. So let's see what are the things that we are looking at the digital era and what the opportunities that arises from the digital era. This is, I think some of you might be very familiar with Myanmar back in 1970, right? And what does it look like now, today, once it transformed, right? So this is Myanmar now, right? I believe everybody is very familiar with this place. So this is where you are transformed from 1970 to today, 2020. So what about Singapore? This is how Singapore looked like in 1970. And then now, this is how Singapore look like today. So if you're familiar with Singapore, you know all these iconic buildings. So everything now is connected, and this is Singapore is renowned for as a smart city. Why is a smart city? Because everything in the city is connected, and the buildings and everything. So according to the recent study, Singapore is the top ranked #1 in the world as a smart city continuously for 2 years, from 1919 and 2020 this year. So Singapore is the top smart city in the world, right? So what is this? What is smart city? So everybody was maybe called, oh, how do you classify yourself as a smart city? So I'm gonna play a very short video so that you know, and brief introduction, what is it and how we classified it as a smart city, okay? Can you hear the voice?
video. Okay, sorry. Okay. Right, I gotta do it again. Sorry. Okay. Right. Okay, so that is the smart city that we are living now. Okay, I'm going to share again my PowerPoint. Okay. So as you can see, that is the smart city that I've mentioned. So everything is interconnected, right? So you can see it is from this the pictures. I mean, this the PowerPoint slide. So the smart citizens are connected. The government is connected. Healthcare, buildings, and every infrastructures are connected. For example, your mobile phone is connected to your laptop, and your laptop is connected to the cloud system, right? So everything is interconnected within one another. So what are the main things? What are the core of this smart city? The core of this with two main things is the Internet of Things and artificial intelligence. Without these two connected everything together, you cannot have a smart city. So this is a main core area that you need to look into to become a smart city, right?
So for example, Internet of Things. Internet of Things is when all your wearables or all your devices are connected with each other. So for example, now in your mobile phones, that is connected to your home. So before you, when you after school or when you come back, before you come back, you can switch off your house aircon, switch off the light or switch on the light before even you arrive at your home. So it connected to your home systems, and then this system is connected to this health system. For example, when you need to go to a medical checkup or you need to go to do screening. So before you arrive, they already have all your informations in the laptop or in the computer, right? So before, and then after that, if you want to travel around the world, you can have a real-time data. What is your boarding time? So everything is inside your mobile phone, and all the devices is connected with each other, right? So 5G is the enabler of these intelligent devices. So moving forward, now we always say, okay, we need to hold a phone. When you do WhatsApp, we just see people's face. But moving forward with 5G, the people, you can project a hologram. So your friend is actually just stay in front of you with these technologies. So 5G has enabled a lot of things because of the data transmitted from one point to the other point has increased dramatically, right? So further to that, how are you going to have collaborative work with your friends? When you do your project nowadays, we draw on papers. No, with 5G, with all these new technologies, you can actually use augmented reality where you can see what you are really building without drawing. With drawing, you just can see 1D. But now with this, moving forward, the augmented reality, you can actually build what you need. And how are you going to study? So maybe you have studied this before, right? In your biology or in your science, we just look at books. But now, how these students are learning is using augmented reality. You can really see what is it in front of you and the real things is happening. So you can pinpoint. If you want to see the liver will pop up. Oh, this is the liver. So this is how things changes with information technologies. Of the technologies now is moving way forward now. And other than that, I believe most of you might not know how to cook, right? Maybe you go and buy, but now you have a robot cook for you at home. Just use your mobile devices to order your food, key in what you want to eat today, and then the robot will cook for you. So this is again moving towards digitalizations and the Industrial 4.0 Internet of Things. I believe most of you have traveled around the world, and then what is most troublesome is your luggage, right? So you have to carry your luggage whenever you go. But now, no, you have this smart luggage. The luggage will follow you wherever you go. You just need to sit down and just walk. You need to go shopping, so do not need to carry a bag, or you do not need to ask your friend, oh, please help me to take care of my bag, but the bag will follow you wherever you go, right? So again, these are a few areas, right? Manufacturing, as you know, that a lot of factory now is moving to the smart factories. We have one of these robots in our lab, right? So this is the things that you're going to learn or you're going to face. No more manual labor in the manufacturing facilities. So each one of these robots, they are all connected, right? Moving to the health services, and robots will conduct the surgery for you, and the doctors and the nurses just monitoring it. And of course, the transportations, a lot of autonomous car. In Singapore now, if you go to the west side near NTU, the National Technology University, they are using autonomous buses now to bring their students from one point to the other point, from one lecture hall to the other lecture hall. So autonomous car is testing now in Singapore. And I believe in 5 years' time, the buses will go to be driverless and autonomous. I think the last one, the retail, I think most of you have the experience of buying or online retail, right? So with your phone, you can order whatever you want. I can choose, I can select, right? So moving forward again, this retail is a big area. It will change our life, especially COVID-19. We can't go out of our home. So what do? So we order all our food through our
our provider, which is Lazada or Redmart. I'm not sure in Myanmar. I believe that in Myanmar you have the same mobile platform for you to do online shopping as well, right? So these are the things that is happening now, and you need to look really deep into it. So what are the opportunities that comes along with all these new technologies, and there's all this new way of life or the new normal that we're facing now? So a lot of opportunities, as I mentioned previously, the two main things is the artificial intelligence and the Internet of Things, right? So these are the two main things that I mentioned earlier, artificial intelligence and the Internet of Things. So what is important is the network, or the network and the internet, right? Without internet, none of this will happen. So cyber security is very important in this aspect, right? Without a secure network, all your data, all your informations will be hacked. Then your bank account might be going to zero if it's been hacked. All your informations will be used. Then the police will come after you. Hey, you have done this before, right? Because we track that you have done it, because your information has been hacked and been used by other people. So cybersecurity is important, right? As you can see, the world needs a lot of cybersecurity to make sure that our internet is secure. Around the world, there are 2.9 million jobs available now. It's now, okay? 2.9 million, just imagine. So around the world, in Asia Pacific alone, we need 2.14 million of these cybersecurity professionals, because we know that we cannot let people hack into our system, right? That's why it's very, very important. The opportunities arises here. The cybersecurity is one area which is very, very critical. Okay, let's see what are the pay, like how much do you earn when you in the cybersecurity job opportunities. Yes, as a cybersecurity specialist, you earn about 8 to 12,000, 21,000 Singapore dollar per month, or about 100,000 per year in Singapore. If you are infrastructure security specialist, you earn about 10 to 19,000 dollars per month, Singapore dollars, or 110 to 120,000 per year. So as you can see, in an application security specialist, you learn about 10 to 19,000 per month. So these are all well paid after job, right? So if you can get a job in this area, it's very well paid and it's very, very sought after now. So everybody is looking for cybersecurity expert. Another area that I'm going to talk is about the artificial intelligence. This is important because you need to program your devices so that they know, they take all the data and process all the data and provide you with the right informations and capture what you need, right? So in AI, in the area of AI, we expected it to project to the increase of 379% job increment, machine learning 188% increment, and automations is 89% increment job opportunity. So we need a lot of this artificial intelligence, machine learning, automations, engineers, and also the cyber security. There's a lot of this talent needed. In your country, I believe in next 5 years, these are the hottest job in your country, because your country is moving forward towards the digitalization as well, right? So let's see how much they earn, like when you're in the artificial intelligence area. So as a machine learning engineer, you'll earn about 5,900 per month. And robotics engineers, 3,009 per month. System engineers, 4,002. Control engineers, 4,003. Instrumentation engineers, 4,008. And system integration engineers, 3,008. So these are all the jobs that are needed now in Singapore. We need a lot of this talent because the whole city, we need these people to help us to manage, to maintain, and to create new system. So these are the main area that you need to look into.
of course, you can look into businesses, because still businesses, you need to have digital marketing, which you cannot run from it. Everybody now is going to online. Everybody is marketing their product online. You can start your own online shop, but you still need to have the knowledge in digital marketing, the knowledge in how to create your own website. So these are the area that you can look into when you want to further your studies, right? So these are all the programs that MDIS can prepare you for all the opportunities. We have the Masters of Science in Cybersecurity, in Data Science and Business Analytics, in Cybersecurity, which I mentioned is very important, in Information Technologies, in Mechanical Engineering, which you need to do all the robotics and all the designs. And we have this special program, the Robotics Technologies, where you learn how to build your own robots, how you're going to program your robots, how you're going to design machine learnings, and all. We have all the programs ready for you. After this, Pan and Catherine, maybe they will explain with you more about how you're going to apply for this program. Okay, I'm going to make a very short survey with you. Okay, please scan this QR code, or if you don't have a phone to scan this QR code, then you can go to the menti.com and enter this code. So I'm going to do a short poll and see what do you think? Do you think your city will become a smart city? It's a very short, just a one question poll. Okay, so I'll give 2 minutes and see. I'll display the result after this. Okay, I'll do it again as well. You can scan the QR code, or you can go to menti.com and enter the code to do so. Right? Do you see the questions? So do you think your city will become a smart city? So that is the questions. I can choose yes or no. Then I'll show you what most of you think your city will become. All right. Okay. Yeah, yes, I got it. All right. Okay, so now you can see. So I have five attendees here. So 4 of you will say yes, and oh, it's 5-1 now. So most of you will think that Myanmar or your city will become a smart city in the near future. So these are the things. See, people, yeah, more and more people is coming and say that yes, your city, I'm sure that this is the way that your city is moving forward, right? So please be prepared. There are a lot of opportunities. Please prepare yourself before, and then you should be in the front for your, in the front line of your city and get prepared before everything, right? Okay, since everybody know that Myanmar is going to be a smart city very soon, in 5 years time, in 10 years time. So this is your generation. You have to take the lead. It's not me or it's not Pan, because we are not that generation anymore. So you have to shape your future, and you have to be ready for your future. We have done our part, and this moving forward is not our time anymore. It's your generations. So dear future, are you ready? But we are not ready, because we are past. Your future, because you are the next generations, you're going forward. So please be ready, as everyone know that Myanmar is going to be a smart city or smart nation in the near future, right? So any questions? That's more about my presentations today.
So any questions that you would like to ask? If no, then okay, I'm gonna stay here for the Q&A. Yeah, I'm gonna stop share my screen. Yeah, thanks for your time. Yeah. Yeah, thank you, Dr. Tan. Yeah, for your time and for your sharing the presentation. Okay, okay. So,အခုပေါ့နော် Dr. Tan ရှင်းပြသွားပေးခဲ့တဲ့ဒီကျွန်တော်တို့လာမယ့် near future မှာဆိုလို့ရှိရင်ဒီ digital နဲ့ပတ်သက်တဲ့ပေါ့နော်ခုန Dr. Tan ပြောပြသွားတဲ့ AI တွေရောပြီးကြလို့ရှိရင် machine learning တို့ပြီးကြလို့ရှိရင် business ဘက်ဆိုရင်လည်း digital marketing တွေကလုံးဝ trend ဖြစ်လာတဲ့အချိန်မှာဆိုလို့ရှိရင်ကိုယ့်ဘက်ကနေပြီးတော့ကျောင်းသားကျောင်းသူတွေက prepare စပြီးတော့မှလောက်ထားဖို့အတွက် Dr. Tan ကနေပြီးတော့မှပြောပြပေးသွားတာဖြစ်ပါတယ်ဟုတ်အဲဆိုလို့ရှိရင်ထပ်ပြီးတော့ပေါ့နော်ကျွန်တော်တို့ဒီ MDIS ကျောင်းရမတာဝန်ခံနေပြီးကြတော့မှလည်းဒီကျောင်းနဲ့ပတ်သက်တဲ့ program တွေဘယ်လိုမျိုးရှိတယ်ပြီးကြတဲ့ scholarship တွေဘယ်လိုမျိုးရှိရဆိုတာနဲ့ပတ်သက်ပြီးတော့မှဝေမျှပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့မပိုင်းတစ်ချက်လေးကျွန်တော်တို့လည်း live session ကကျောင်းသားကျောင်းသူတွေကို sharing လေးလုပ်ပေးပါအောင်ဗျဟုတ်ကဲ့ပါမောင်လေးညီမလေးတို့ဒေါက်တာတန်းအတွက်ကိုအဲ့လို question လေးရှိသေးလားဟောလေဒါတော့သမီးတို့မပိုင်လည်း presentation ပြင်နေတော့ပေါ့အကယ်၍ဆရာကသွားခဏနေကြလို့ရှိရင်သွားတော့မှာဆိုတော့ဆရာကိုမိခွန်းလေးတွေနေလို့ရနေစီချင်တယ်ပေါ့နော်ဟိုခဏနေဆရာသူကပြီးရထိမနေနိုင်လို့ရှိရင်မိခွန်းလေးတွေမမေးလိုက်ရမှာဆိုတော့အကြောင်းနဲ့ပတ်သက်တဲ့ဟာလေးတွေပေါ့ program နဲ့ပတ်သက်တဲ့ဟာလေးခုနဆရာပြောသွားတဲ့ဟာလေးတွေဆိုအရင်စိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်ဒီ luggage တွေဆိုလို့ရှိရင်ကိုယ်ကိုယ်တိုင်တည်စရာမလိုတော့ဘူးဆိုတဲ့ဟာဆိုတော့ ID နဲ့ပတ်သက်တဲ့ဟာတွေခုနဆရာပြောသွားတာအရင်စိတ်ဝင်စားဖို့ကောင်းတယ်မိခွန်းလေးတွေရှိရဆိုလို့ရှိရင်အမတို့ဟိုမေးထားလို့ရတယ်ပေါ့နော်ဆရာကိုအမတို့ပြန်မေးပြီးမြတ်ခဲ့ဟိုစာမေးရတာခက်ခဲရှိရဆိုလို့ရှိရင်မေးစရာရှိတယ်မဟုတ်ဘူးဟုတ်တကယ်လို့ပေါ့နော်ညီလေးညီမလေးတွေတကယ်လို့မေးရတာ question နည်းနည်းတစ်မျိုးဖြစ်နေရဆိုလို့ရှိရင်ကိုတို့ဒီ chat box လေးကနေတစ်ချက်ပေါ့နော်မေးထားလိုက်ကိုတို့ Dr. Tan ကိုထပ်ပြီးတော့မှမေးပေးမယ်ဆိုတော့အခုမပန်းကြီးကနေပြီးတော့မှကျွန်တော်တို့ live session လေးဆက်ပြီးတော့မှသွားပေးပါအောင်ဗျဟုတ်ကဲ့ Thank you Dr. Tan for sharing. I will present on my own. အားလုံးပဲအားလုံးမင်္ဂလာပါအမကတော့ဒီ MDIS စင်ကာပူမှာပေါ့နော်လက်ရှိ country manager အနေနဲ့တာဝန်ထမ်းဆောင်နေရပါတယ်အခုအမကဒီအမတို့ MDIS ကျောင်းမှာရှိနေတဲ့ဒီ program of program မှာ information တွေအမတို့ကျောင်းရဲ့ information လေးတွေပေါ့နော်အမတစ်ချက် sharing လုပ်ပေးပါမယ်အဲ့တော့အမတို့ဒီ MDIS ကကြတော့ပေါ့နော်အမတို့ဒီ schools တွေအများကြီးပေါ့နော်အမတို့ဒီ offer လုပ်ထားတယ်အဲ့ဒီမှာအမတို့ဒီ MDIS ကကြဒီစင်ကာပူမှာပေါ့နော်အမတို့ first private institute ကျောင်းတစ်ခုဖြစ်တယ်ပေါ့နော်အမတို့1956ခုနှစ်ခန့်အမတို့တည်ထောင်ခဲ့တဲ့ကျောင်းတစ်ခုပါအဲ့တော့အမတို့အခုဆိုရှင်ဒါနှစ်ပေါင်း64နှစ်ကျော်ဝန်းကျင်မှာရှိနေပြီပေါ့နော်အမတို့ဒီ first private institute တစ်ခုဖြစ်တယ်ပြီးတော့ဒီအမတို့ MDIS ရဲ့ကျောင်း campus ကြီးอ่ะပေါ့နော်အမတို့တခြားစင်ကာပူမှာရှိတဲ့ကျောင်းတွေနဲ့ရှင်နေဆိုရှင်အမတို့ campus life ကလည်းဒီ campus ကအရင်ကြီးပြီးတော့အမတို့ကျောင်းသားကျောင်းသူတွေအတွက်အမတို့ facility တွေဒီ school မှာအမတို့ဒီပေါ့နော် studio တွေနောက်အမတို့ဒီ lab အခန်းကြီးတွေအဲ့လိုမျိုးတွေအမတို့အများကြီးကျောင်းသားတွေအတွက်အမတို့ provide လုပ်ပေးထားတယ်အမတို့ MDIS integrated campus တစ်ခုအနေနဲ့အမတို့ကျောင်းသားတွေကိုပေါ့နော်ဒီလို facility တွေပေးထားတယ်ပြီးတော့အမတို့ဒီကျောင်းမှာကလက်ရှိကျောင်းတက်နေကြတဲ့ကျောင်းသားတွေကအမတို့မြန်မာကျောင်းသားပဲမဟုတ်ဘူးအမတို့ Chinese ပဲမဟုတ်ပဲနဲ့အမတို့ကနိုင်ငံပေါင်း80ကနေလာတက်နေတဲ့ကျောင်းသားတွေနဲ့အတူပေါ့နော်အကုန်လုံးမောင်လေးညီမလေးတွေသင်ကြားရမှာဖြစ်တယ်နောက်ကပြီးတော့အမတို့ဒီကျောင်းမှာဆိုလို့ရှိရင်လည်းအမတို့ကျောင်းကြီးအများကြီးပေါ့နော် school ကိုစိတ်ဝင်စားတဲ့ engineering လားကိုစိတ်ဝင်စားတဲ့ IT လားအဲ့လိုမျိုးကိုနှစ်သက်တဲ့ကျောင်းကိုလည်းရွေးချယ်ပြီးတော့အမတို့ဒီ 11 faculty ပေါ့နော်ကျောင်းကြီး17ကျောင်းနဲ့အမတို့ offer လုပ်ပေးထားဖြစ်တဲ့အတွက်ကိုစိတ်ဝင်စားတဲ့ business ဆိုလို့ရှိရင်လည်းအမတို့ကျောင်းမှာ business နဲ့ပတ်သက်တဲ့ offer တွေအမတို့မှာရှိတယ်ပေါ့နော်အဲ့လိုမျိုးလေးဒါအမတို့နောက်ကျလို့ရှိရင်အမထပ်ပြီးတော့ရှင်းပြသွားမယ်ပြီးရင်အမတို့ MDIS campus ကကျတော့အမတို့ main campus ကတော့အမတို့စင်ကာပူမှာရှိပါတယ်တခြား campus အနေနဲ့ဆိုလို့ရှိရင်အမတို့ Malaysia မှာရှိတယ်ပြီးအမတို့ India မှာရှိတယ်နောက်ကကျတော့အမတို့ Touch Camp ပေါ့နော်ဒီ Central Asia မှာအမတို့ဒီ campus တစ်ခုရှိတယ်ပေါ့နော်အဲ့တော့ဒါကတော့ဒါအမတို့စင်ကာပူကတော့ဒါ main campus တစ်ခုဖြစ်ပါတယ်Okay နောက်ထပ် slide တစ်ခုအနေနဲ့အမတစ်ချက်ပြချင်တာကြတော့အမတို့ဒီပေါ့နော်တကယ်လို့ကျောင်းသားမောင်လေးမာလေးကကျောင်းသားတွေကပေါ့နော်ဒီကျောင်းသွားတက်ကြရမယ်ပေါ့နော်ဘယ်နိုင်ငံမှာပဲကျောင်းသွားတက်တယ်ပေါ့နော်အမတို့စင်ကာပူမှာမဟုတ်ဘူး UK USA ဒီလိုမျိုးတွေကျောင်းတက်ဖို့အတွက်စဉ်းစားတဲ့အချိန်မှာကိုတက်ရမယ့်ကျောင်းရဲ့ quality ကိုအရင်ကြည့်ဖို့လိုအပ်တယ်ပေါ့နော်ကိုတက်တဲ့ဒီကျောင်းကဘယ်လိုမျိုး quality ရှိလဲဒီပေါ့နော်အမတို့ဒီ government ကအသိမှတ်ပြုထားတဲ့ကျောင်းလားဒီလိုမျိုးတွေကိုဒါကိုလေ့လာဖို့လိုတယ်အဲ့တော့မောင်လေးညီမတို့ဒီခေတ်မှာဆိုလို့ရှိရင်လည်းဒါ internet တွေရှိနေရောကိုယ်တိုင်လည်းကျောင်းတစ်ခုမတက်ခင်မှာ research တွေလည်းအများကြီးလုပ်ကြမယ်လို့ဒါအမတို့လည်းယုံကြည်ရဲပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်ဒါအမတို့ MDIS ကကြတော့အမတို့ဒီ Singapore government ကနေပြီးအမတို့ Edu Trust ဆိုတဲ့ဒီပေါ့နော်ဒီ certificate ပေးထားတဲ့ certified ကျောင်းတစ်ခုဖြစ်တယ်အမတို့ဆိုလို့ရှိရင်ဒါ2014 2010ပေါ့နော်အဲ့ကတည်းကနေအမတို့စပြီးတော့ရခဲ့တဲ့ကျောင်းတစ်ခုဖြစ်တယ်အခုအမတို့2022အထိထပ်ပြီးတော့ပေါ့နော်အမတို့ဒီ Edu Trust ဆိုတဲ့ certified ဖြစ်တဲ့ကျောင်းတစ်ကျောင်းလည်းဖြစ်တယ်ပြီးအမတို့ဒီ profile of our lecturer ပေါ့နော်မောင်လေးညီမလေးတွေကိုသင်ကြားပေးမဲ့ဆရာမတွေဆိုတာကလည်းအမတို့ဒီ PhD degree ကနေအမတို့အနည်းဆုံး master degree holder ဖြစ်တဲ့ဆရာမတွေကဒါသင်ကြားပေးတာအဲ့တော့သူတို့ဒီမှာအမတို့ industry experience တွေလည်းရှိမယ်ပြီးလို့ရှိရင်ဒီလိုမျိုးစာသင်ကြားတဲ့ experience တွေအဲ့လိုမျိုး
knowledge ရှိရဲ့ကျောင်းသားပေါ့ဆရာမတွေဒီ PhD holder master holder တွေကဒါသင်ပေးတာဖြစ်တဲ့အတွက်ကိုယ့်ရဲ့ပညာရေးအတွက်ကိုလည်းဒါသင်ကြားတဲ့ profile of lecturer တွေကိုလည်းမလို့သိမယ်ပြီးလို့ရှိရင်နောက်တစ်ခါကျအမတို့ဒီ MDIS ရဲ့ပေါ့နော်ဒီဟိုအကြောင်းဒီအမတို့ကိုစင်ကာပူကနေပြီးအသိမှတ်ပြုထားတာကအရင်တော့အမတို့ကစင်ကာပူအမတို့ service class အနေနဲ့အမတို့ကိုသူကျောင်းကအသိမှတ်ပြုထားရပေါ့နော်အမတို့ကျောင်းကိုစင်ကာပူ government ကအခုကျတော့2019ကနေစပြီးအမတို့ရဲ့ဒီ service class ကနေပြီးတော့သူတို့ကပို့ပြီးတော့အမတို့ကျောင်းရဲ့ပေးတဲ့ကျောင်းသားတွေအတွက်ကို service ပေးတာတွေပေါ့နော်ကျောင်းသားတွေအတွက်ကိုအဲ့လိုမျိုးဟိုပေါ့နော်သင်ကြားပို့ချပေးတဲ့ဒီ quality အကြောင်းအမတို့ဒီကျောင်းကြီးရဆို Singapore quality class အနေနဲ့ပေါ့နော်အမတို့အသိမှတ်ပြုခံရတဲ့ကျောင်းတစ်ကျောင်းထဲမှာလည်းအမတို့ပါနေတာပေါ့နော်အမတို့ဒီ MDIS က2019ကနေစပြီးတော့ဒါကတော့ဒါအမတို့ quality of education ကျောင်းသားတွေအတွက်ကိုအမတို့ဘက်ကနေပြီးတော့ပံ့ပိုးပေးထားရတဲ့ဒါလိုမျိုး quality of education လေးပါနောက်တစ်ခါကျတော့ဒါအမတစ်ချက်ဒီမှာ sharing လုပ်ချင်တာကအမတို့ MDIS က university partner တွေပေါ့နော်များသောအားဖြင့်အမတို့ဒီ MDIS ကကြတော့အမတို့ UK ကပေါ့နော်အမတို့ Reno University ranking ကောင်းတဲ့ university နဲ့အမတို့ချိန်ပြီးတော့မှအမတို့ဒီကျောင်းသားပေါ့နော်အမတို့မြန်မာကျောင်းသားဒီလိုနိုင်ငံပေါင်းစုံအမတို့ကျောင်းသားတွေအမတို့ program တွေ offer လုပ်တယ်ဒီ university ဆိုရှင်တော့အမတို့ Northern Korea University Newcastle တို့ TISA University University of Sunderland Bangkok University နောက် University of Portsmouth ပြီး University of Plymouth ပြီး Edinburgh နဲ့ပြရပေါ့နော်နောက် slide မှာတစ်ချက်ရှင်းပြချင်တာကဒီ university တွေကဘယ်လိုမျိုး program တွေ offer လုပ်တာလဲပေါ့အကယ်၍ဒီမှာပေါ့နော်မောင်လေးညီမလေးတို့ထဲမှာဒီ life science ကိုစိတ်ဝင်စားတဲ့သူတွေလည်းပါမယ်ဒါမှမဟုတ်လို့ရှိရင်မောင်လေးညီမလေးတွေရဲ့ပေါ့နော်အမျိုးတွေဆွေမျိုးတွေပေါ့နော်တကယ်ချင်းတွေမှာလည်းအဲ့လိုမျိုးပေါ့နော်ဒီ life science ကိုစိတ်ဝင်စားတဲ့ကျောင်းသားတွေရှိရဆိုရှင်အမတို့ MDS မှာပေါ့နော်ဒီ life science program ကြီးတွေအမတို့ offer လုပ်ပါတယ်အဲ့ဒါကတော့ဒါအမတို့ Northumbria University ပေါ့နော်ဒီ Newcastle UK ကအမတို့ university တစ်ခုနဲ့အမတို့ချိန်ပြီးတော့ biomedical science တို့နောက် biotechnology လို့ပေါ့နော်ဒီလို life science program တွေကိုအမတို့ offer လုပ်ပြီးရနောက်အမတို့ master program တွေဆိုရှင်အမတို့ master of healthcare management တို့ master of public health ပေါ့အဲ့လိုမျိုးအမတို့ဒီ Northumbria University နဲ့အမတို့ချိန်ပြီးတော့ offer လုပ်ပါတယ်အဲ့တော့အမတို့ဒီ Northumbria University ကကြာသူကဒီ healthcare sector မှာဆိုလို့ရှိရင်ဒါမှ UK မှာဆိုလို့ရှိရင်ဒါ ranking အရန်ကောင်းတဲ့ပေါ့နော် university တစ်ခုထဲမှာလည်းပါတယ်အဲ့တော့အမတို့ဒီမြန်မာကျောင်းသားတော်များအဲ့တော့လည်းအဲ့လိုမျိုး10တန်းမှာပေါ့နော်ကိုယ်ငကိုကလေးကလည်း biomedical ကိုစိတ်ဝင်စားတဲ့အကြောင်းသားမျိုးတွေရှိရတချို့ကြတော့လည်း10တန်းကိုတက်ချင်ကြရပေါ့နော်10တန်းမှာဟိုပေါ့အမှတ်စင်းမှာပေါ့နော်စေးကြောင်းတက်ချင်တဲ့အကြောင်းသားမျိုးတွေရှိရစေးကြောင်းတက်တဲ့ချိန်မှာစေးကြောင်းအမှတ်မမီရဲ့အကြောင်းသားမျိုးလေးဆိုရှင်လည်းအမတို့ဒီ biomedical pathway ကနေတဆင့်ပေါ့နော် medical doctor ဖြစ်တဲ့အထိတက်လို့ရတဲ့ pathway လည်းရှိတာဖြစ်တဲ့အတွက်ဒါအမတို့ MDS ကနေပြီးတော့ဒါအကြောင်းသားတွေအတွက်ကိုဒီလို biomedical science program ကြီးအမတို့ offer လုပ်ပေးထားတယ်နောက်တစ်ခုကကျတော့ဒါအမတို့ Bangkok University ပေါ့နော်ဒီ Bangkok University UK ဆိုလို့ရှိရင်လည်းသူကအမတို့ဒီ banking finance တို့နောက်ဒီပေါ့နော် international marketing ပေါ့နော် finance နဲ့ပတ်သက်တဲ့ဒီ program တွေသူကအဲ့လိုမျိုး program တွေမှာသူ ranking အရန်ကောင်းတယ်သူကဒီပေါ့နော်ပြီးလို့ရှိရင်လည်းသူကဒီပေါ့နော်အမတို့ Guardian University ကိုက်မှာဆိုရင်သူက rank အနေနဲ့ဆိုရင်40ခွန်ပေါ့နော်47ဆိုတဲ့နေရာမှာရှိရဲအဲ့တော့အကြောင်းသားတော်များကတကယ်လို့ပေါ့သူက finance အပိုင်းတွေစိတ်ဝင်စားတယ်ပေါ့ပြီးလို့ရှိရင် marketing အပိုင်းတွေကိုတွားကျင်တဲ့အကြောင်းသားမျိုးဆိုဒီလိုမျိုး program တွေကိုတက်ရောက်လို့ရပါတယ်ဒါ Bangkok University က offer လုပ်တဲ့ program တွေပေါ့နော်နောက်တစ်ခုကကျတော့ဒါ University of Portsmouth နဲ့အမတို့ချိန်ပြီးတော့အမတို့ program ကြီးတွေ fashion textile design လိုမျိုး program တွေနောက် media digital practice ဆိုတဲ့ဒီမျိုး program တွေအမတို့ offer လုပ်တယ်အဲ့တော့သူကအဓိကတော့ဒီ University of Portsmouth ကကျတော့သူတို့အမ fashion ပေါ့နော်ကိုက fashion စိတ်ဝင်စားတဲ့အကြောင်းသားတွေပါတယ်ဆိုလို့ရှိရင်ကျတော့သူကအမတို့ဒီ University of Portsmouth ကသူကအမတို့ UK University ပေါ့နော်ဒီ fashion ကို offer လုပ်တဲ့ university တွေမှာ rank အနေနဲ့ဆိုရှင်နံပါတ်12နေရာမှာရှိရပေါ့နော်နံပါတ်12နေရာမှာရှိရအကြောင်းတစ်ကြောင်းဖြစ်တယ်သူရဲ့ဒီ program ရဲ့ဟိုပါပေါ့နော်module တွေမှာဆိုလို့ရှိရင်လည်းဒါအမတို့ project လုပ်ရတဲ့ဟာတွေ live project တွေမှာလုပ်ရတဲ့ဟာအဓိကတော့ကျောင်းသားတွေအတွက်ကိုပေါ့နော် practical session တွေအရင်များပြီးတော့ပေါ့နော်ဒီလိုမျိုး theory ဘိုင်းတွေနည်းပြီးတော့တကယ် practical တွေ set ချုပ်ရတာတွေပေါ့နော် design တွေဆွဲရ design တွေဖော်ရတယ်ပြီးရင်အမတို့ဒီ runway တွေမှာပါရတဲ့ဟာမျိုးအဲ့လိုမျိုးတွေဒီ activity အများကြီးနဲ့ဒါ offer လုပ်ပေးတဲ့ program တစ်ခုဖြစ်တယ်သူက University of Portsmouth ကိုယ်တိုင်ကဒီလိုမျိုးသူတို့ guideline နဲ့ပေါ့နော်အမတို့ဒီ MDS ကိုပို့ချပေးဖို့အတွက်ဒီလိုလုပ်ပေးထားဆိုဒီလို fashion design စိတ်ဝင်စားတဲ့အကြောင်းသားလေးဆိုရှင်ဒီလိုမျိုး program တွေကိုရွေးချယ်ပြီးတက်ရောက်လို့ရတယ်နောက်ကကျတော့အမ University of Sunderland ပေါ့နော် University of Sunderland UK ဆိုလို့ရှိရင်လည်းအမတို့ဒီ University of Sunderland ဆိုအမတို့အဓိကများသောအားဖြင့်အမတို့ business program တွေအမတို့ကချိန်ပြီးတော့ပို့ချပေးတယ်အမတို့ business management တို့ business marketing တို့နောက်ကျအမတို့ဒီ tourism နဲ့ပတ်သက်တဲ့ program ပေါ့နော်ဒီ tourism ဆိုလို့ရှိရင်သူကအမတို့ဒီ Guardian University ကိုက်မှာဆိုရှင်ဒီ tourism အတွက်ကို tourism subject အတွက်ကိုအမတို့ဒီ University of Sunderland က rank number 12 number 2နေရာမှာရှိရတဲ့ university တစ်ခုဖြစ်တဲ့အကယ်၍ကိုက tourism ဘိုင်းနေစိတ်ဝင်စားရတာမို့ business management တို့ business marketing တို့မျိုး program တွေစိတ်ဝင်စားတဲ့အကြောင်းသားတွေဆိုလို့ရှိရင်လည်းဒါအမတို့ဒီလိုမျိုး University of Sunderland က offer လုပ်တဲ့ program တွေကိုဝင်ရောက်ပြီးတော့ပေါ့နော်လေ့လာကြည့်ရှုလို့ရတယ်နောက်တစ်ခုမှမဆက်သွားချင်တာကြအမတို့ဒီ TISA University ပေါ့နော်ဒီနေ့အမတို့လုပ်တဲ့ဒီ digital ပေါ့နော်အမတို့ဒီ opportunity in digital era အဲ့လိုမျိုးပွဲလေးမှာဆိုအဓိကတော့သူက cyber security နဲ့ပတ်သက်ပြီးတော့အလုပ်ကိုင်ခွင့်လန်းတွေပေါ်တဲ့ဒီ subject တွေပြီးလို့ရှိရင်အမတို့ဒီ AI တို့အမတို့ machine learning ပေါ့နော်အဓိက robotic ကိုအမတို့ဆက်သွားနေတယ်ဒီလိုမျိုးprogram တွေအဲ့လိုမျိုးရှိရတဲ့ဟာမျိုးပေါ့နော်အဲ့တော့အမတို့ TISA University နဲ့အမတို့ကချိန်ပြီးတော့အဓိကတော့အမတို့ဒီ IT နဲ့ပတ်သက်တဲ့ IT တို့ cyber security အဲ့လိုမျိုး program တွေအမတို့ offer လုပ်တယ်ပြီးရင်အမတို့ဒီ engineering ကိုစိတ်ဝင်စားတဲ့အကြောင်းသားတွေအတွက်ဆိုရှင်အမတို့ MDIS မှာ electrical and electronic engineering ရတာ mechanical engineering
engineering ပေါ့နော်ပြီးလို့ရှိရင် airline airport management ပေါ့နော်အဲ့လိုမျိုး program အသစ်တွေမှာတော့ဒီ teacher university နဲ့မှာတော့ချိန်ပြီးတော့ကျောင်းသားကျောင်းသူတွေအတွက်ကိုဒါ offer လုပ်ပေးနေတဲ့ဟိုပေါ့နော်ကျောင်းတစ်ခုဖြစ်တယ်သူကတော့ဒါမော်ဒီပေါ့နော် teaching excellence မှာဆိုလို့ရှိရင်သူက silver rating ရထားတဲ့ကျောင်းတစ်ခုလည်းဖြစ်တယ်ပေါ့နော် UK မှာဆိုလို့ရှိရင်နောက်တစ်ခုကကျတော့ဒါမှာတို့ပေါ့နော် Edinburgh Nabia University ပါဒါ Edinburgh Nabia University ကကျတော့တချို့ပေါ့နော်အမောက်မြန်မာနိုင်ငံမှာဆိုလို့ရှိရင်ဒါအလုံးလုံးကင်နေတဲ့ကျောင်းသားမျိုးလေးရှိမယ်သူတို့ကဒီလိုမျိုး MBA ကိုအမတို့ e-learning နဲ့တက်ချင်တဲ့ကျောင်းသားမျိုးရှိရသူတို့ကကျတော့အလုံးမထွက်ချင်ဘူးပေါ့နော်ကိုယ့်ရဲ့လက်ရှိလုပ်နေတဲ့အလုပ်ကိုလည်းမထွက်ချင်ဘူးအဲ့လိုမျိုး MBA ကိုလည်းသူ e-learning ကနေတက်ချင်တယ်ဆိုလို့ရှိရင်ဒါကိုယ့်ရဲ့အလုပ်လည်းထွက်စရာမလိုဘဲနဲ့ကိုယ့်ရဲ့ home country မှာပဲသင်ကြားလို့ရတယ်အမတို့ဒီ e-learning program တွေလည်းရှိရဒါဆိုရှင်ဒါအမတို့ leadership အပိုင်းတွေနောက် marketing အပိုင်းတွေနောက်အမတို့ entrepreneurship အပိုင်းတွေနောက် event management အဲ့လိုမျိုး program တွေအများကြီးသူ offer လုပ်ထားတာပေါ့နော်အမတို့ဒီ Edinburgh Nabia နဲ့ချိန်ပြီးတော့နောက်ဆုံးတစ်ခုကကျတော့ဒါအမတို့ University of Plymouth ပါUniversity of Plymouth ကကြတော့အမတို့ဒါအမတို့2019မှာစပြီးတော့ပေါ့နော် University of Plymouth နဲ့အမတို့ MDIS နဲ့ချိန်ပြီးတော့ဒီ International Trade Operations Management ဆိုတဲ့ program တွေနောက်က robotic ပေါ့နော်အခုဆိုရင်ဒါအမတို့ဒီနေ့ presentation ဆိုရင်ဒီနေ့အမတို့ဒီလုပ်တဲ့ webinar လေးဆိုလဲဒါ robotic အပိုင်းတွေနောက် cyber security အပိုင်းတွေအဓိကထားပြီးတော့အမတို့ပြောပြပေးသွားတာပေါ့နော်အဲ့တော့ robotic ဆိုတဲ့ဒီပေါ့နော် technology engineering ကိုလည်းတကယ်လို့ကျောင်းသားတွေကစိတ်ဝင်စားရတာနောက်အနာဂတ်မှာလည်းပေါ့နော် opportunity တွေများလာနိုင်တယ်ခုနဆရာ sharing လုပ်ပေးသွားတဲ့ဟို slide တွေမှာဆိုလို့ရှိရင်လည်းကိုယ့်ရဲ့ဒီပေါ့နော်လစာပြန်မြရဘယ်လောက်ရနိုင်လဲမဟုတ်စင်ကာပူမှာဆိုလို့ရှိရင်ဘယ်လိုမျိုး offer တွေရှိတယ်ဆိုတဲ့ဟာလေးလည်းမြင်လိုက်ကြမယ်ပေါ့နော်အဲ့တော့ဒီလိုမျိုး robotic program တွေကိုစိတ်ဝင်စားရဆိုလို့ရှိရင်လည်းဒီအမတို့ University of Plymouth နဲ့ချိန်ထားတယ်အမတို့ဒီ robotic technology engineering ဆိုတဲ့ program တွေကိုလည်းတက်ရောက်လို့ရတယ်နောက်တစ်ခါကျတော့အခုကကျတော့အမတို့ digital and social media marketing ကိုအမတို့ဒီ digital media ကိုအမတို့အသုံးချပြီးတော့မှကိုယ့်ရဲ့ brand တွေကိုယ့်ရဲ့ဒီ product တွေကိုဖောက်ရတဲ့ဒီလိုမျိုးဖြစ်နေရဆိုတော့အမတို့ဒီ digital social media marketing အဲ့လိုမျိုး program တွေကိုလည်းအမတို့ offer လုပ်ပေးထားရပေါ့နော်ကျောင်းသားတွေကျောင်းသူတွေတက်ရောက်ရှင်တဲ့ကျောင်းသားကျောင်းသူတွေဆိုရှင်အမတို့ University of Plymouth နဲ့ချိန်ပြီးတော့အမတို့တက်ရောက်လို့ရတယ်အဲ့တော့ဒီဟာဆိုဒီအမတို့ဒီကျောင်းဟာဆိုလို့ရှိရင်သူလည်း teaching excellence framework မှာဆိုရှင်အမတို့ဒီပေါ့နော် silver rating ရထားတယ်ပြီးအမတို့ဒီ top YAM ပေါ့နော် UK University ထဲမှာလည်းသူက top 10ထဲမှာပါတဲ့အကြောင်းဖြစ်တယ်ပေါ့နော်ဒါကတော့ဒါအမတို့ University of Plymouth ရဲ့ information လေးဖြစ်ပါတယ်Okay နောက်တစ် slide မှာကအမတစ်ချက်ပြောပြချင်တာကအမတို့ MDIS integrated campus ကိုဘာလို့ခေါ်ရတာလဲပေါ့နော်အဓိကအမတို့ဒီလိုမျိုး integrated campus ကိုခေါ်ရတဲ့အကြောင်းအရာကြတော့အမတို့ MDIS ရဲ့ကျောင်းဝင်းထဲမှာအမတို့ဒီ hostel ကြီးကိုလည်းအမတို့ကျောင်းသားကျောင်းသူတွေပေါ့နော်စိတ်ချလက်ချနဲ့စာလေ့လာနိုင်မှုအတွက်အမတို့က hostel ကိုလည်းအမတို့ campus ထဲမှာထားပေးထားတယ်ပြီးရင်အမတို့ဒီကျောင်းဝင်းထဲမှာလည်းအမတို့ well equipped ပေါ့နော်ဒီ classroom တွေနောက် lab studio တွေပေါ့နော်အဲ့ဒါတွေအကုန်လုံးအမတို့ဒီကျောင်းထဲမှာပဲ provide လုပ်ပေးထားတယ်ပြီးရင် student ကျောင်းသားတွေအတွက်ကိုပေါ့နော်စာသင်ကြားရတယ်မဟုတ်ဘဲနဲ့ကိုယ့်ရဲ့ club တွေ membership ပေါ့နော်ဒီလိုမျိုး facility တွေကိုလည်းအမတို့က provide လုပ်ပေးထားတယ်ပြီးရင်အမတို့24 hour security အမတို့ဒီကျောင်းဝင်းကြီးကိုအမတို့က24 hour security နဲ့ထားပေးထားတယ်ပေါ့နော်ပြီးလို့ရှိရင်ကျောင်းသားကျောင်းသူတွေကပေါ့နော်ဒီ campus facility အနေနဲ့ဆိုလို့ရှိရင်သူကပေါ့နော်အမတို့ student community area တွေရှိမယ်အမတို့ sport area တွေရှိမယ်ပြီးလို့ရှိရင်အမတို့ဒီ canteen တွေရှိမယ်7-11 rules and bike ဒီလိုမျိုးကအမတို့ဒီ MDIS ရဲ့ကျောင်း campus ထဲမှာပဲအကုန်လုံးရှိနေတာဖြစ်တဲ့အတွက်ဒါကျောင်းသားကျောင်းသူတွေကို integrated campus တစ်ခုအနေနဲ့ခံစားရအောင်ပေါ့နော်ဒါအမတို့ဘက်ကနေကျောင်းသားတွေတို့ကို provide လုပ်ပေးထားတဲ့ပေါ့နော် service တွေလည်းဖြစ်တယ်ပေါ့နော်Okay နောက်တစ်ခုကကြတော့ဒါအမတို့ဒီပေါ့နော်ကျောင်းဝင်းထဲမှာရှိရတာစာသင်ကြားဆောင်တွေပေါ့နော်ဒါဆိုရင်ဒါအမတို့ဒီဟို classroom တွေဒီမှာဆိုရင်ဒါ classroom ဒါဆိုရင်ဒါအမတို့ဒီအယောက်300ကျော်လောက်ဆက်နေတာ auditorium ကြီးပေါ့နော်ဒါအမတို့ MDIS ရဲ့ campus ထဲမှာပဲရှိရပါဒါကတော့ဒါ culinary studio ပါဒီ tourism ကျောင်းသားတွေအတွက်ကိုဒါလက်တွေ့လေ့လာသင်ကြားလို့ရတဲ့ပေါ့နော်ဒီ studio ကြီးတွေဖြစ်တယ်ဒါကတော့ဒါ life science ကျောင်းသားတွေအတွက်ကိုဒါလက်တွေ့လုပ်ရတဲ့ဒါအမတို့ဒီ life science ပေါ့နော် lab studio ကြီးတွေဖြစ်တယ်ပြီးရရှင်ဒါကတော့ဒါ TV studio ပေါ့နော်ကျောင်းသားပေါ့နော် media communication တို့ပေါ့နော် broadcast media အပိုင်းအဲ့လိုမျိုးအပိုင်းတွေကိုစိတ်ဝင်စားတဲ့ကျောင်းသားတွေအတွက်ကိုဒါလက်တွေ့သင်ကြားပေးနေတဲ့ TV studio ကြီးဖြစ်တယ်ပေါ့နော်ဒါကတော့ဒါအမတို့ MDIS ကျောင်းထဲမှာပဲထားပေးတဲ့ facility တွေဖြစ်ပါတယ်Okay နောက်တစ်ခုကကြတော့ဒါအမတို့ကျောင်းသားတွေအတွက်ကိုပေါ့နော်စာသင်ကြားဖို့အတွက်ဒီလိုမျိုး lab တွေဒီလိုမျိုး studio တွေအပြင်ကိုကျောင်းသားတွေအတွက်ကိုအမတို့ကဒီတခြား recreation အနေနဲ့အမတို့ဒီကျောင်းဝင်းထဲမှာ dance studio တွေထားပေးတယ်ပြီးလို့ရှိရင်အမတို့ဒီ gym တွေကိုလည်းအမတို့ဒီကျောင်းထဲမှာထားပေးရပြီးရင်ဒါ sport area ကလည်းဒါအမတို့ကျောင်းဝင်းထဲမှာပဲရှိနေတယ်ပေါ့နော်ဒါ facility တွေကပြီးလို့ရှိရင်ဒါကတော့ဒါခုနအမပြောဒီ canteen ပေါ့နော်ဒီ canteen ဆိုလို့ရှိရင်ဒါပေါ့နော်စားတောက်တွေကိုကိုရီးယားစားခြင်းလားဂျပန်စားခြင်းလားပြီးရင်တရုတ်အစားအစာပေါ့နော်အဲ့လိုမျိုးကိုကြိုက်နှစ်သက်တဲ့အစားအစာတွေဒါရွေးချယ်ပြီးစားတောက်လို့ရတယ် canteen ကြီးကလည်းအမတို့ဒီ MDIS ရဲ့ကျောင်းဝင်းထဲမှာပဲရှိပါတယ်ဒါကတော့ဒါ Blue Sun Bike ပေါ့နော်ခုနပြောလိုက်တဲ့ Blue Sun Bike cave လေးပါအဲ့တော့ဒီမှာဆိုရင်ဒါ pizza တို့ coffee တို့လိုမျိုးကိုကတကယ်ချင်းနေနဲ့တူ chilling လုပ်ပြီးတော့ထိုင်နေနေဆိုလို့ရှိရင်ဒီလိုမျိုးအမတို့အဆောင်လေးနဲ့ပေါ့နော်ဒီဆိုင်လေးကိုတက်ထားပေးတာပေါ့နော်ဒါအမတို့ MDIS ရဲ့ကျောင်းဝင်းထဲမှာပဲရှိတဲ့ facility တွေဖြစ်ပါတယ်Okay နောက်တစ်ခုကကြတော့ဒါအမတို့ student club and membership ပေါ့နော်အမတို့ဒီ student club and membership မှာဆိုရင်ဒါကျောင်းသားကျောင်းသူတွေပေါ့နော်ဒီတကယ်လို့ပေါ့နော်ကိုက overseas မှာကျောင်းတက်တော့မယ်ဆိုရင်စာတကူလေးကိုဟိုပေါ့နော်လေ့ကျင့်ပြီးတော့စာတကူလေးသင်ကြားတာတဲ့ကိုကဒီလိုမျိုး club ပေါ့နော်ဒီ membership တွေမှာကိုပြီးဝင်ပြီးတော့ join နေဆိုလို့ရှိရင်ဒါကိုအတွက် networking လည်းပိုကောင်းမယ်ကိုတကယ်ချင်းတွေအများကြီးလည်းရနိုင်တယ်ပြီးကို activity တွေကို experience တွေလည်းအများကြီးရတာပေါ့နော်အဲ့တော့ဒီလိုမျိုးတွေရဖို့အတွက်အမတို့ MDIS ကနေပြီးဒီလိုမျိုး special interest group တွေအမတို့ထားပေးတယ်အမတို့ဘယ်လိုမျိုးလဲဆို angel help class ဆိုလို့ရှိရင်ဒါသူကဒီ charity အပိုင်းတွေပေါ့နော်ဒီလိုမျိုးလောအားပေးအဲ့လို
မျိုးတွေသူက like ပြီးတော့လုပ်ရတဲ့ဒီလိုအခွဲတစ်ခုဖြစ်တယ်ပြီးရင်ကိုကကိုရီးယားအကတွေလို့ dance ကိုစိတ်ဝင်စားတဲ့အကြောင်းသားအကြောင်းသူတွေရှင်အမတို့ဒီ modern dance club မှာလည်းဝင် join ပြီးတော့ကိုကပေါ့နော်ဒီဝင်ရောက်ပြီးတော့ကလို့ရတယ်နောက်ကိုကတက်ပုံရရတာစိတ်ဝင်စားရဆိုရှင်ဒါမှမဟုတ် photography club မှာဝင်ပြီးတော့ဒါကိုကသူတို့အကြောင်းကနေပြီးတော့ဒီပေါ့ရိုက်စရာတွေရှိရဲဆိုရှင်သူတို့ကဒီ event တွေရှိရဲဆိုရင်ဒါအကြောင်းသားတွေသူက invite လုပ်လိုက်တယ်ပြီးလို့ရှင်ဒါအကြောင်းသားရဲ့အနေနဲ့ကိုရဲ့ဒီပေါ့နော် photography နဲ့ပတ်သက်ပြီးတော့ကိုလေ့ကျင့်လို့လည်းရတယ်ပေါ့နော်ဝင်ရောက်ပြီးတော့လည်းပေါ့နော်ကူညီပေးလို့လည်းရတာပေါ့နော်နောက်တစ်ခုကကျတော့မှဒီ sport ဆိုလို့ရှင်လည်းမတို့ badminton club တွေရှိရဲမတို့ basketball တို့ cricket တို့ပေါ့ဒါတော့ယောက်ျားလေးများစုလည်းစိတ်ဝင်စားကြတချို့ main ကလေးတွေလည်းဒါစိတ်ဝင်စားပြီးဝင်ရောက် join နေတာ club ပေါ့နော်မတို့ဒီ membership နဲ့ club facility တွေဖြစ်တယ်ပေါ့နော်ဒါကြမတို့ MDS ကနေပြီးတော့ provide လုပ်ပေးထားတာပါနောက်တစ်ခုကကျတော့ဒါအမတို့ရဲ့ MDIS ရဲ့ hostel ပေါ့နော်အဲ့တော့အမတို့ကဒီ integrated campus လို့ပြောရတဲ့အချိန်မှာအမတို့ဒီ hostel ကလည်းအမတို့ဒီကျောင်း MDIS ရဲ့ကျောင်းဝင်းထဲမှာရှိတဲ့အတွက်ကျောင်းသားကျောင်းသူတွေအမတို့မြန်မာနိုင်ငံကနေပြီးတော့ကျောင်းကတက်မဲ့ကျောင်းသူတွေတချို့ကျတော့ဒီမှာဆွေမျိုးမိဘတွေရှိရဲ့ဆွေမျိုးသားချင်းတွေရှိရဲ့သူတွေလည်းရှိတချို့ကျတော့လည်းဘယ်မှမရှိဘူးပေါ့နော်ကိုတယောက်တည်းလာရမယ့်အခါမျိုးမှာဆိုရှင်မိဘတွေအနေနဲ့စိတ်ပူကြတာပေါ့နော်ကိုသားသမီးကိုဒီစင်ကာပူမှာသွားပြီးကျောင်းထားမယ်ဆိုလို့ရှိရင်သူတို့ဘယ်မှာနေမလဲပေါ့စိတ်ချလက်ချရောထားလို့ရမလားပေါ့အဲ့လိုမျိုးလေးသူတို့မေးကြတာဟုတ်အဲ့လိုမျိုးဆိုတော့အမတို့ MDIS ရဲ့ကျောင်းဝင်းထဲမှာအဲ့လိုမျိုးကျောင်းသားတွေအတွက်ကိုစိတ်ချလုံခြုံစွာနဲ့ပေါ့နော်နေပြီးတော့ဒီစာတင်ကြားလို့ရအောင်ဆိုပြီးတော့မတို့ကဒီ campus ထဲမှာပေါ့နော် hostel ကြီးကိုမတို့ထားပေးတယ်မတို့ hostel မှာဆိုလို့ရှိရင်လည်းမတို့အခန်းမျိုးစားမျိုးစုံရှိရဲချို့ကြတော့လည်းဒါတယောက်ခန်းကိုနေခြင်းနဲ့ကျောင်းသားကြတယ်တယောက်ခန်းမှာနေလို့ရတယ်ချို့ကြတော့လည်းနှစ်ယောက်ခန်းကိုတငယ်ချင်းနဲ့တူပေါ့နော်ရွေးချယ်ပြီးလည်းနေလို့ရတယ်နောက်မတို့၄ယောက်ခန်းဆိုပြီးတော့မတို့အခန်းမျိုးစား၃မျိုးရှိရဲအဲ့တော့ဒီအခန်းမျိုးစားတစ်ခုချင်းစီလိုက်မှာတော့မတို့ဒီ fees တွေကပေါ့နော်ပေါ့တချို့ဒီတယောက်ခန်းဆိုရှင်မတို့800ကျော်ရှိမယ်နှစ်ယောက်ခန်းဆိုရင်ဒီမျိုး fee အမျိုးစားလိုက်လေးရရှိရပေါ့နော်အဲ့တော့ဒီသူတို့ကောက်ထားတဲ့ဒီ fees ထဲမှာဘယ်လိုမျိုး facility တွေပါတယ်ဆိုတော့မတို့ free wifi service က free ပါတယ်ပြီးရင်ရေပုံးမီးဖို့ထပ်ပြီးတော့ပေးစရာမလိုဘူးပြီးရင်အမေတို့ဒီ laundry service ပေါ့နော်ကိုတနေ့ကိုဝတ်တဲ့ပေါ့နော်ကျောင်းသားကျောင်းသူတွေမျိုးဝတ်ကြတယ်တနေ့အပေါ်အောက် one set ပေါ့နော်တနေ့ကိုနှစ်စုံ free shop ပေးရပေါ့နော်အဲ့တော့ကိုကဒီ shop ပေးရဲ့ service ကိုတော့ကိုကသွားပြီးတော့အဲ့ရုံပဲဒါပေမဲ့ဟိုပါပေါ့နော်မထပ်ပြီးတော့ charges တွေပါထပ်ပေးစရာမလိုဒါ free ပေးထားပါတော့ပြီးရင်တော့အမတို့က24 hour security ဒီ hostel အတွက်ကိုအမတို့က block အမတို့ယောက်ျားလေး block female block နဲ့ male block ဆိုရင်အမတို့ block တွေခွဲထားတာဆိုတော့ကျောင်းသားကျောင်းသူတွေကယောက်ျားလေးဆောင်မိန်းကလေးဆောင်အဲ့လိုမျိုးကူပြီးတော့အဲ့လိုသွားလို့မျိုးလည်းမရဘူးပေါ့နော်အဲ့တော့အမတို့ကအိမ်မှာလည်း security ထပ်ပြီးတော့ထားပေးရဖြစ်တဲ့အတွက်ကိုသားသမီးတွေကိုကစိတ်ချလက်ချနဲ့ပေါ့နော်ရုံကြီးနဲ့ထားလို့ရတယ်နောက်ကအမတို့ဒီကျောင်းသားရဲ့အတွက်ကိုပေါ့နော်ဒီ hostel မှာနေတဲ့ကျောင်းသားတွေအတွက်အမတို့ airport picket လည်းပါတယ်ပေါ့နော်အဲ့တော့ကျောင်းသားကဒီအမတို့ဒီ Singapore ရဲ့ Changi airport ကိုရောက်တာနဲ့အမတို့ကျောင်းကနေပြီးတော့လာကြိုပေးတယ်ပြီးရင်အမတို့ hostel မှာ check in တွေပါအကုန်လုံး PC လုပ်ပေးရတဲ့အထိအမတို့ကတာဝန်ယူပေးတယ်ပေါ့နော်ပြီးလို့ရှိရင်ဒါအမတို့ဒီ MDIS hostel ကအကုန်လုံးက air condition aircon နေနဲ့ provide လုပ်ထားတဲ့ room တွေဖြစ်တယ်ပေါ့နော်အမတို့15တက်ဆောင် hostel ကြီးကိုအမတို့ကျောင်းထဲမှာပဲကျောင်းသားတွေအတွက်ကို provide လုပ်ပေးထားတာဖြစ်ပါတယ်အဲ့တော့ဒါကတော့ဒါအမတို့ဒီ MDS ကနေပြီးတော့အမခုနပြောပေါ့နော်11 faculty ပေါ့နော်အဲ့လိုကျောင်းကြီးဆက်ကျောင်းရှိတဲ့အထက်မှာအမတို့ international ကျောင်းသားတွေအတွက်ကို offer လုပ်ပေးနေတဲ့ကျောင်းကြီးကတော့9ကျောင်းရှိပါတယ်အဲ့ဒါကတော့အမတို့ business school ပါ business school ကဘယ်လိုမျိုး program တွေကိုသင်ကြားပေးလဲဆိုတော့အမတို့ business management တို့ business marketing တို့နောက် accounting နဲ့ပတ်သက်တဲ့ program တွေနောက်တစ်ခါကျတော့ banking နဲ့ပတ်သက်တဲ့ program တွေနောက် digital and social media marketing ပေါ့နော်အမတို့ MBA program ကြီးတွေကိုလည်းအမတို့က offer လုပ်ပေးပါတယ်နောက်တစ်ခါကျတော့အမတို့ engineering ပေါ့နော်engineering ဆိုရင်လည်းမတို့ဒီကျောင်းမှာပေါ့နော်မတို့ mechanical engineering တို့ electrical engineering နောက် robotic technology ဆိုတဲ့ဒီလိုမျိုး program တွေကိုမတို့ offer လုပ်ပေးပါတယ်နောက်တစ်ခုအနေနဲ့ဆိုရင်မတို့ fashion design ပေါ့နော် fashion design ကိုစိတ်ဝင်စားတဲ့ကျောင်းသားတွေအတွက်ဆိုရင်လည်းမတို့မှာ fashion and textile design ပေါ့နော်အဓိက designer design တွေဆွဲတဲ့အပိုင်းတွေပြီးလို့ရှိရင်ဒါကိုယ့်ရဲ့ fashion ကို creation လုပ်ရတဲ့အပိုင်းတွေဒီလိုမျိုး program တွေလည်းမတို့ offer လုပ်ပေးသလိုမတို့ fashion product promotion ဆိုတဲ့ program ကိုလည်းမတို့ offer လုပ်ပေးထားဖြစ်ပါတယ်နောက်တစ်ခုကကျတော့ဒါ life science ပေါ့နော် life science ရဲ့အောက်မှာဆိုရင်မတို့ biomedical science တို့ biotechnology နောက် healthcare management တို့ public health ပေါ့နော်ဒီလိုမျိုး program တွေအမတို့ offer လုပ်ပေးပါတယ်။နောက် media communication ကျောင်းအနေနဲ့ကြတော့အမတို့က media communication program တွေဆိုရှင်ကျောင်းသားကျောင်းသူတွေဒီ broadcast media ပေါ့နော် broadcasting လုပ်တဲ့အပိုင်းတွေ TV editing လုပ်တဲ့အပိုင်းတွေဒီလိုမျိုး program တွေအမတို့ offer လုပ်ပေးသလို media and digital practice တို့ media and culture communication ဒီလိုမျိုးပေါ့နော်အဓိက media ရဲ့ပေါ့နော်ဒီ history တွေကိုလေ့လာတဲ့အပိုင်းတွေဒီ culture တွေကိုလေ့လာတဲ့အပိုင်းတွေအဲ့လိုမျိုးတွေကိုလည်းစိတ်ဝင်စားတဲ့ကျောင်းသားတွေအတွက်လည်းအမတို့ဒီ program ကြီးအနေနဲ့အမတို့ offer လုပ်ပေးထားပါတယ်။နောက်တစ်ခုကတော့ဒါ language အပိုင်းပေါ့နော် language ကတော့မြန်မာကျောင်းသားတော်တော်များကတော့ဒါအင်္ဂလိပ်စာလည်းငယ်ငယ်ကလေးအမတို့သင်ခဲ့ရတာဖြစ်တဲ့အတွက်အရင်ကြီးတော့ဟိုတက်ရောက်ဖို့မလိုပေါ့နော်ချို့ဒါပေမဲ့ဟိုအဲ့ရဲ့မဖြေခြင်းလို့ပေါ့နော်ဒီမှာအင်္ဂလိပ်စာလာပြီးလာရောက်ပြီးလေ့လာခြင်းနဲ့ဆိုရှင်လည်းမတို့ဒီ language and education ကနေပြီးတော့မတို့ဒီ offer လုပ်တဲ့ program တွေလည်းရှိပါတယ်နောက်တစ်ခုကတော့ psychology ပေါ့နော် psychology မှာဆိုရှင်မတို့ဒီ psychology နဲ့ပတ်သက်တဲ့ program တွေစိတ်ဝင်စားတဲ့အကြောင်းသားတွေလည်းနောက်ပိုင်းမှာမြန်မာကျောင်းသားတော်များလည်းတွေ့ရတာပေါ့နော်အဲ့လိုဆိုတော့အမတို့ဒီ MDS မှာပေါ့လေ psychology ဆိုတဲ့ program လည်းအမတို့ offer လုပ်ပေးထားပါတယ်နောက်တစ်ခါကျတော့ technology ပေါ့နော်ဒီ technology ဆိုလို့ရှင်လည်းအမတို့ဒီ IT ဒါမှမဟုတ်ရင် cyber security network ပေါ့နော်ဒီလိုမျိုး program တွေကိုအမတို့ master program အထိတက်ရောက်ရှင်တဲ့ကျောင်းသားတွေအတွက်ကိုလည်းအမတို့ဒီပေါ့နော်အမတို့ဒီ T-site ကပေါ့နော်အမတို့ UK က university နဲ့အမတို့ချိန်ပြီးတော့ဒါ offer လုပ်ပေးထားပါတယ်နောက်ဆုံးတစ်ခုကတော့ tourism and hospitality ပေါ့နော်ဒီ tourism and hospitality ဆိုလို့ရှင်ပေါ့နော်အမတို့
ဒီ travel ဒီ hospitality ဒီလိုမျိုး program တွေပေါ့နော်ဒီလိုမျိုးကျောင်းသားတွေစိတ်ဝင်စားကျောင်းသားတွေတော့အမတို့က internship အတွေ့အကြုံတွေပါပါတယ်ပေါ့နော်ဒီလိုမျိုး offer တွေပါအမတို့ကလုပ်ပေးထားတာဖြစ်တဲ့အတွက်ကျောင်းသားကျောင်းသူတွေစိတ်ဝင်စားတဲ့ကျောင်းသူတွေဆိုလို့ရှိရင်အမတို့ဒီ MDS မှာဝင်ရောက်ပြီးတော့ပေါ့နော်လေ့လာလို့လည်းရပါတယ်တကယ်လို့ကိုသိချင်တဲ့မိကုန်းတွေရှိလို့ရှိရင်လည်းအမတို့ပေါ့နော်အမတို့ကိုလည်းဆက်သွယ်လို့ရပါတယ်ပေါ့နော်အဲ့တော့နောက်တစ်ခုကကျတော့ဒါအမတို့နောက်ထပ်ပေါ့နော်ကျောင်းသားတွေအတွက်ကိုနောက်ထပ် service တစ်ခုအနေနဲ့ provide လုပ်ပေးထားတာကကျတော့အမတို့ MDIS ရဲ့ career assistant unit ပေါ့နော်ဒီ career assistant unit ကကျတော့အဓိကအမတို့ပေါ့နော်လုပ်ပေးတဲ့ဒီ career assistant unit ကဘာအတွက်လဲဆိုတော့ကျောင်းသားကျောင်းသူတွေပေါ့နော်ဒီအလုပ်တွေ job program တွေကိုရှာတဲ့အချိန်မှာသူတို့ပေါ့နော် CV ရေးတဲ့ဟာတွေ CV တွေဘယ်လိုပြင်ရမလဲပြီးလို့ရှိရင်တကယ်တမ်း interview သွားလို့ရှိရင်ဘယ်လိုမျိုးအချက်တွေကဆောင်ရမလဲရှောင်ရမယ်ပြီးအမတို့ career fair တွေပေါ့နော်အဲ့လိုမျိုးတွေကိုအဓိကထားပြီးတော့ supporting လုပ်ပေးထားတဲ့ department တစ်ခုဖြစ်တယ်ပေါ့နော်ဒါကျောင်းသားကျောင်းသူတွေအတွက်ကိုဒါ supporting လုပ်ပေးတဲ့ပေါ့နော် department တစ်ခုလည်းဖြစ်တယ်အဲ့တော့ဒီသူ့ရဲ့အဓိကသူတို့ရဲ့ဟိုကကြတော့အမတို့ဒီပေါ့နော်ဒီ career assistant unit ကအမတို့ career fair တွေကိုအမတို့ MDS ရဲ့ကျောင်းဝင်ကြီးထဲမှာအမတို့ career fair တွေလုပ်ပေးတာပေါ့နော်ဒါဆိုလို့ရှိရင်ဒါအမတို့2019တုန်းကလုပ်ခဲ့တဲ့ career fair ပါဒါအမတို့ MDS ရဲ့ကျောင်း campus ထဲမှာပဲလုပ်ထားပေးရပါအဲ့တော့အမတို့နဲ့ချိတ်ထားတဲ့ဒီ hotel ဒီ company တွေပေါ့နော်ဒီလိုမျိုး company တွေ hotel တွေဒီလိုမျိုး airline တွေအဲ့လိုမျိုးတွေအမတို့ဖိလိုက်ပြီးတော့ဒီကျောင်းသားတွေတခါတည်း interview ကျင်တဲ့ကျောင်းသားတွေဒါမှမဟုတ်ရှင်လည်း CV form ကိုတခါတည်းတင်ကျင်တဲ့ကျောင်းသားတွေရှိရဆိုရင်တခါတည်းဒီပွဲကျောင်းမှာပဲလာပြီးတော့ပေါ့နော်CV form လည်းတင်လို့ရအဲ့လိုမျိုးပွဲလေးတွေဒါအမတို့ကလုပ်ပေးတာပေါ့နော်ကျောင်းသားကျောင်းသူတွေအတွက်အဲ့တော့ဒီ2020မှာကအမတို့ကပေါ့နော်ဒီဟိုပေါ့နော် physical career fair ကလုပ်လို့မရတဲ့အတွက်အမတို့ virtual fair တွေတော့အမတို့လုပ်ပေးဖြစ်တယ်ပေါ့နော်အဲ့တော့2021ဆိုလို့ရှိရင်တော့အမတို့ပြန်ပြီးတော့ဒီ phase 3လည်းပြန်ပြီးတော့ဖြစ်ပြီးတော့အမတို့စင်ကာမှာကတော့လည်းအရင်ဟိုပေါ့နော်ဒီ covid နဲ့ပတ်သက်ပြီးတော့လည်းအရင်အခြေအနေကောင်းနေပြီဆိုတော့အမတို့ဒီပြန်ပြီးတော့ physical ပေါ့နော်ပုံစံလေးလည်းအမတို့ပြန်သွားနေပြီအမတို့ကျောင်းသားတွေအနေနဲ့လည်း physical class တွေကိုပြန်ပြီးတော့ဝင်တက်နေရပြီပေါ့နော်တချို့ဒီ international ကျောင်းသားတွေလာလို့မရတဲ့ကျောင်းသားတွေဒါအမတို့ဒီ physical class ကို join လို့မရသေးပဲ online ကနေတက်နေရတာပေါ့နော်ဒီလက်ရှိနေတဲ့စင်ကာပူမှာရှိနေတဲ့ကျောင်းသားတွေကတော့အမတို့ physical class တွေလည်းပြန်တက်နေရပြီဒီ practical အပိုင်းတွေလည်းလုပ်နေရပြီပေါ့နော်ဒါကတော့လက်ရှိအမတို့ MDS ကျောင်းရဲ့အခြေအနေလေးပါOkay ဒါဒီ slide ကကြတော့ဒါအမတို့ MDIS ရဲ့မြန်မာ community ပေါ့နော်အဲ့တော့ဒါမြန်မာ community အမတို့ MDIS ရဲ့မြန်မာကျောင်းသားတွေကြီးပါပဲအဲဒီကျောင်းသားတွေကိုအမတို့ဒီ gathering တွေလုပ်ပေးတာပေါ့နော်ဒီကတော့အမတို့တစ်နှစ်မှာအမတို့2ခေါက်အမတို့တစ်နှစ်မှာ3ခေါက်4ခေါက်လောက်အမတို့အများကြီးလုပ်ပေးဖြစ်တယ်အဓိကအမတို့ရဲ့ဒီ career ပေါ့နော်မြန်မာ community group gathering လုပ်ရတဲ့အဓိကရွယ်ချက်ကကြတော့အမတို့ MDIS မှာဆိုလို့ရှိရင်ဒါကျောင်းသား senior junior အဲ့လိုမျိုးကျောင်းသား bonding ပေါ့နော်ဒီ bonus session တွေကိုအမတို့လုပ်ပေးတာပေါ့နော်ကျောင်းသားဟိုပေါ့နော် senior နဲ့ junior မသိရမျိုးတွေမဖြစ်အောင်ပြီးလို့ရှိရင်တယောက် senior လိုအပ်တယ်ဆိုလို့ရှိရင် senior ကိုကူညီလို့ရအောင်အမတို့ဒီ junior ကနေပြီးတော့လာတဲ့အချိန်မှာသူတို့လိုအပ်တဲ့အကူအညီတွေဆိုကြတော့ senior ကနေကူညီအရင်ချင်းချင်းပေါ့နော်ရိုင်းမိကူညီတဲ့အဲ့လိုမျိုးလေးပုံစံမျိုးလေးဖြစ်အောင်လို့အမတို့ဒီ gathering တွေလုပ်ပေးတယ်အမတို့ဒီ gathering တွေတွားလို့ရှိရင်အမတို့ game တွေတွားပြီးတော့ဆော့ကြတယ်ပြီးရင် barbecue တွေလုပ်စားကြတယ်ပေါ့နော်ဒီလိုမျိုးမုန့်တွေတူဝယ်စားကြအဲ့လိုမျိုးလေးဒါအမတို့ gathering ကိုအမတို့တစ်နှစ်မှာတော့3ခေါက်ကနေ4ခေါက်ဒီအမတို့အများနဲ့ဖြစ်အောင်လုပ်ပေးတယ်ပေါ့နော်ဒီ2020မှာတော့ဒါချင်းချင်းအနေနဲ့အမတို့လည်း gathering တွေလုပ်လို့မရတဲ့အတွက်တော့အမတို့ဒီနှစ်မှာတော့လုပ်ပေးလို့မရခဲ့ဘူးပေါ့နော်ဒါအကြောင်းသားအကြောင်းအမတို့မြန်မာကနေပြီးတော့လာရောက်တက်တဲ့အမတို့ MDS မှာတက်နေတဲ့အကြောင်းသားလေးပဲဖြစ်ပါတယ် Okayအဲ့တော့ဒါကတော့ဒါဒီ slide မှာတော့ဒါကျောင်းသားများလည်းဒါသိချင်ကြပါပေါ့နော်အမတို့ဒီကျောင်းမှာ scholarship offer ရှိလားဒါမှမဟုတ် study grant offer ရှိလားပေါ့နော်အဲ့တော့အမတို့ဒီမှာလည်း MDS မှာလည်း scholarship offer ရှိတယ်လို့အမတို့ study grant offer လည်းရှိရပေါ့နော် study grant offer ကတော့ဒါကျောင်းမှာဒီပေါ့နော်ဒီလိုမျိုးပွဲမှာလာရောက်ပြီးတော့နားထောင်တဲ့ကျောင်းသားကျောင်းသူတွေအတွက်ကိုဒါကျောင်းတက်ချင်တယ်ဆိုလို့ရှိရင်ဒါအမတို့ဒီ offer တွေပေးနေ study grant offer လေးပေါ့နော်အဲ့တော့ pre-degree တက်မယ်ဆိုလို့ရှိရင်တော့ဒါအမတို့ specialization အစုံပေါ့နော် business သွားမလား engineering သွားမလား IT သွားမလားကိုတက်ရောက်ချင်တဲ့ program တက်ကိုအမတို့ကစင်ကာပူဒေါ်လာ900ကနေ800အထိအမတို့ offer လုပ်ပေးသလို bachelor degree ကိုသွားမယ်ကျောင်းသားတွေအတွက်ကြတော့အမတို့ကစင်ကာပူဒေါ်လာ2000ကနေပြီး2500ပေါ့နော်ဒီလိုဝင်းကျင်အမတို့က offer လုပ်ပေးပါတယ်နောက်တစ်ခုကကျတော့အမတို့ master degree ကိုတက်ရောက်ချင်တဲ့ကျောင်းသားတွေအတွက်ဆိုလို့ရှိရင်လည်းအမတို့ MDS ကနေပြီးတော့စင်ကာပူဒေါ်လာ2000ကနေပြီးတော့3000ထိပေါ့နော်ဒီလိုမျိုး offer တွေကိုအမတို့က specialization ပေါ်မှာမူတည်ပြီးအမတို့ကပြန်ပြီးတော့ကျောင်းသားတွေကို offer လုပ်ပေးနေတာဖြစ်တယ်အဲ့တော့ဒီလိုမျိုး offer တွေကိုလိုချင်တယ်ဆိုလို့ရှိရင်တော့ကျောင်းသားကျောင်းသူတွေနဲ့ပြင်ဆင်ရမှာကတော့အမတို့ဒီ application form တွေဖြည့်ရမယ်အမတို့ application fees တွေပေးရမယ်ပေါ့နော်ပြီးရင်တော့ကိုယ့်မှာလက်ရှိနေတဲ့ဒီပေါ့နော် academic transcript တွေနောက် certificate တွေအဲ့ဒါမျိုးတွေကိုတော့ဒါကျောင်းအမတို့ကျောင်းကိုပေါ့ပေးဖို့လိုအပ်ပါတယ် IELTS ရှိရဆိုရှင်အမတို့ IELTS တွေပေးလို့ရပါတယ်အကယ်၍ကိုက IELTS မရှိဘူး prepare လုပ်ဖို့အတွက်လည်းကို့မှာအချိန်မရှိတော့မျိုးပဲဖြစ်ဖြစ်ဒါမှမဟုတ်ရှင်လည်းတချို့ကျောင်းသားကြောင့်လည်း IELTS မဖြေချင်ကြတဲ့ကျောင်းသားတွေရှိရဆိုလို့ရှင်လည်းအမတို့ MDIS ကနေပြီးတော့ပေါ့နော် free စစ်ပေးတဲ့ online English test ပေါ့နော်အဲ့ online English test ကိုဝင်ဖြေပြီးတော့သူတို့သတ်မှတ်ထားတဲ့အမှတ်ကိုရတယ်ဆိုရှင်ဒါအမတို့ IELTS ကိုအမတို့ waiving လုပ်ပေးတယ်ပေါ့နော်အမတို့ဒီ MDIS ကနေပြီးတော့စစ်ပေးရဲ့ဒီ test ကိုဝင်ဖြေရုံနဲ့လည်းအမတို့ဘက်ကနေပြီးတော့ English requirement အနေနဲ့အမတို့ကလက်ခံပေးရပေါ့နော်အဲ့တော့အမောင်လေးညီမလေးတို့နေတဲ့ဒီပေါ့နော်အမတို့ရဲ့ program တွေထပ်ပြီးတော့ဒီ date ထပ်ပြီးသိချင်တယ်ဆိုလို့ရှိရင်အမတို့ရဲ့ MDIS ရဲ့ website က www.mdis.edu.sg မှာဝင်ရောက်ပြီးလေ့လာလို့ရတဲ့ program information တွေနောက်ဘာတွေသင်ရမလဲပေါ့နော်ကိုယ် module ဘယ်လိုမျိုး module တွေရှိလဲဘယ်နှစ်တက်ရမှာလဲအဲ့လိုမျိုး program တွေကိုထပ်ပြီးတော့လေ့လာလို့ရပါတယ်အမတို့ကိုလည်းသိချင်တယ်ဆိုလို့ရှိရင်လည်းအမတို့ဒီ MDIS ကကျောင်းတာဝန်ခံတွေကိုလည်းမေးလို့ရတယ်ပေါ့နော်အဲ့တော့ဒီနေ့အမရဲ့ပေါ့နော် presentation link ကတော့ဒီမှာပဲပြီးသွားပြီပေါ့နော်အခုကတော့အမတို့ Q&A session လေးကိုသွားဖို့အချိန်လည်းရလာပြီပေါ့နော်အဲ့တော့မောင်လေးကျော်မင်းတန့်ရေအမ presentation တော့ပြီးသွားပြီရှင်ဟုတ်ကဲ့ပါအပိုင်းတစ်ချက်လေးshare screen လေးတစ်ချက်လောက်stop ပေးပါအောင်เนาะဟုတ်ကဲ့
ဟုတ်ကဲ့အဲ့ဆိုလို့ရှိရင်ဒီနေ့ပေါ့နော်ဒေါက်တာတန်ရောပြီးကြလို့ရှိရင်မပန်းကြီးကရောဒေါက်တာတန်ကဆိုလို့ရှိရင်ကျွန်တော်တို့ဒီခုနပြောခဲ့သလိုမျိုး digital marketing နဲ့ပြီးကြအဓိကတော့ကျွန်တော်တို့ digital era မှာဆိုလို့ရှိရင် digital trend ကိုပြောင်းလာတာနဲ့အမျှကျောင်းသားကျောင်းသူတွေကိုဘယ်လိုမျိုးဆက်ပြီးတော့ကြတော့မှကိုယ့်ရဲ့ education upgrade လုပ်မလဲပေါ့နော်ဒီလိုမျိုးကျောင်းတွေကို sharing လုပ်ပေးသွားတယ်အပန်းကြီးကကြတော့လေကျွန်တော်တို့ဒီနေ့ MDIS ကျောင်းနဲ့ပတ်သက်ပြီးတော့မှကျောင်းသားကျောင်းသူတွေကိုစစ်ချက်ရွေးချယ်တက်ရောက်လို့ရတဲ့ဘာသာရပ်တွေ program တွေအများကြီးကိုရှင်းပြပေးသွားတာပေါ့နော်အဲဆိုတော့live session တွေကြည့်ရှုနေတဲ့ကျောင်းသားကျောင်းသူတွေအားလုံးလည်းဒီနေ့ကိုရရှင်းပြပေးသွားတဲ့ MDIS ကျောင်းနဲ့ပတ်သက်ပြီးတော့ program တွေနဲ့ပတ်သက်ပြီးတော့ပေါ့နော်ထပ်ပြီးတော့မှအသေးသေးသိချင်တယ်ဆိုလို့ရှိရင်လည်းကိုရို Study Block Information Center ကိုဆက်သွယ်ပြီးတော့မှမေးမြန်းနိုင်ပါတယ်။ကိုရို Study Block Information Center ကိုဆက်သွယ်မေးမြန်းမယ်ဆိုလို့ရှိရင်ကိုရိုရုံးဖုန်းနံပါတ်ပေါ့နော်။39951338 39944200လုံးခေါ်ဆက်သွယ်ပြီးတော့မှမေးမြန်းနိုင်ပါတယ်။အခုကိုရိုဒီအားလုံးလည်းကိုဗစ်အခြေအနေတွေကလည်းကိုရိုမြန်မာနိုင်ငံမှာအရင်ကြီးမငြိမ်သေးဘူးပေါ့နော်။စင်ပေါ်မှာတော့အဆင်ပြေနေဆိုပေမဲ့လို့ကိုရိုဒီမှာအရင်ကြီးမငြိမ်သေးတော့ကြတော့ဒီကျောင်းသားကျောင်းသူမိဘဆရာဆရာမတွေကအပြင်ကိုထွက်ဖို့စိုးရိမ်နေဆိုလို့ရှိရင်ကျွန်တော်တို့ကနေပြီးတော့မှအခု online consultation လည်းပြုလုပ်ပေးလျက်ရှိပါတယ်။ဒါကြောင့်မလို့အပြင်ကိုလည်းမထွက်ချင်သေးဘူးအကြောင်းတွေနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုး information တွေရှိလဲအသေးသေးသိချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ pre appointment ပေါ့နော်တရက်ကြိုပြီးတော့မှ online ကနေပြီးတော့မှလည်း online consultation ရယူလို့ရပါတယ်။ဟုတ်ကဲ့အဲဆိုတော့ကျွန်တော်တို့ရဲ့ Facebook page ကနေလည်းအခုလိုမျိုး online seminar တွေကိုအမြဲတမ်းပြုလုပ်ပေးလျက်ရှိတာကြောင့်မလို့ကျွန်တော်တို့ရဲ့ Facebook page Study Block Education ကိုလည်း like and see first လုပ်ထားဖို့ကျွန်တော်ဒီနေရာနေပြီးတော့မှပြောကြားလိုပါတယ်။အဲဆိုရင်ကျွန်တော်တို့ရဲ့ဒီနေ့ live session လေးကိုတော့ကျွန်တော်ဒီမှာပဲအဆုံးသတ်လိုပါတယ်ကျွန်တော်နောက်ထပ် live session များမှာဘယ်လိုမျိုး program အသစ်တွေဘယ်လိုမျိုး update information တွေနဲ့ပြန်လာမလဲဆိုတာကိုစောင့်မျှော်ပေးကြဖို့ပြောကြားရင်းနဲ့ကျွန်တော်ဒီနေ့မှာ live session လေးကိုဒီကုန်းချုပ်လိုက်ရပါတယ်